တဲ့ကျွန်တော်တို့ကမပို့တာမဟုတ်ကျွန်တော်တို့ကဒီနေ့ portion အဲ့ရေးကြီးတဲ့ခါပဲပြောရေးကိစ္စဖြစ်နေအဲ့တော့ဟိုမှာဘယ်လိုပြောမလဲစီတကယ်ရတော့ဘယ်ပြောလေးကြရင်တော့ကျွန်တော်တို့ပြည်သူတွေသိရမှာပေါ့ကျွန်တော်တို့ကမူလထင်ထားတာထက်ဖို့ကြမှုကျင့်နေတာပေါ့ဒီနေ့ကကျွန်တော်တို့ကဒီအခုဒီအထူးအပွဲကတခါတည်းလုံးမှာမဟုတ်ကျွန်တော်တို့ကအခုနလို့ဒါပြီးသွားနေကျွန်တော်တို့ကအစစ်ကျွန်တော်တို့ Facebook တွေလုပ်ပါလုပ်ပြီးတော့ဒီ site တွေကိုပြန်လည်မဝင်လာနိုင်ရေးကျွန်တော်အဲ့ဒါတွေကျွန်တော်စမှန်ချက်6ပါရှိတယ်ဆိုတော့အဲ့ဒီကိစ္စလေးတွေဆိုတော့စပစ်ကြတော့တိုင်နေတယ်ဒီလေနေရဖွဲ့တော့စစ်လောက်ကတော့ဟို point ရက်တော့မဟုတ်ဒါယာယီဖြစ်တော့ကအချိန်ရှော့ထားတာပဲရှိတဲ့ကျွန်တော်တို့ကမပို့တာမဟုတ်ကျွန်တော်တို့ကဒီနေ့ portion အမေတပတ်နိုင်ငံကဟို pro တို့ပိစတွေမှာနောက်နေနေတဲ့ကကျတော့ကျွန်တော်တို့ကအခုဒီ operation ကလည်းကျွန်တော်ရှေ့ short ထားတာပေါ့လူလာကတော့ကျွန်တော်တို့ရထားတာကဒီလို900နှုံးနဲ့ပြန်ပို့နိုင်မယ်ဆိုတော့ကျွန်တော်တို့ကဒီလက်စကေးရေးနဲ့စမိုးရေးကျွန်တော်တို့ကဒါပြီးအမြန်လောက်တာပဲနော်လောက်တဲ့ခါကျတော့အခုပြည်ကြီးကတော့ပြပြရတယ်ဒီလာကအခုကျွန်တော်တို့ဒီစကန်နေရုံမှာအခုတရားဝင်ကျွန်တော်တို့ဒီမန်နယ်ဘက်ကစစ်ဆေးနေတဲ့အပိုင်းကလူပေါင်း2000ကျော်ပါပြီတော့ကျော်တော့နောက်ထပ်9000ကျော်စစ်ကိုတယ်ဒါပေမဲ့2000ကျော်စစ်ပြီးတော့လေဒီ2000ကျော်ကပြန်မပို့နိုင်လေပြီအဲ့လိုဖြစ်တယ်တိတဲ့ကကြတော့အခုကကျွန်တော်တို့ကဒီရအောင်ထားလို့ပြရပဲနောက်ကပွဲပို့စစ်ကြီးကပြန်ထားအဲ့လိုတွေလုပ်နေရတယ်အခုကအစတော့ကတော့အားလုံးကဆောင်ရွက်မယ်ဆိုပြီးတော့ပြောတာပဲဒါပေမဲ့တကယ်တော့ကျွန်တော်လုံးလိုက်ခါတော့ပြန်လက်ခံမှုတော့တွတ်ဆုံနေတာတော့အဲ့ဒါကြီးကပြတ်တပါရှိဒီတတုတ်စုပ်ဒီမနက်ဖြန်အစပြီးတော့ဘယ်နည်းသမီးပြန်လက်ခံမလဲတရုတ်နိုင်ငံကဘယ်လိုလက်ခံမလဲကျွန်တော်တို့ဒီနေ့အဲ့ဒီမှာချစ်ဖို့ကျွန်တော်ဒီပြပြရတယ်လက်ရှိအခြေအနေကတော့လောလောဆယ်ကဖုန်းကျွန်တော်တို့ဟိုတိုးရရှိတာတော့နိုင်ငံပေါင်း28နိုင်ဖြစ်ပါပြီအဲ့ဒါမှတော့စဉ်းစားနိုင်တယ်ဖလားနဲ့လည်းမနေ့ကအထိတော့28နိုင်ကိုဒီမှာဂျပန်တာရောကလည်းကျွန်တော်ဆက်တွေ့လာတယ်ဂျပန်နိုင်ငံသားတွေဂျပန်နိုင်ငံသားတော့အခုချိန်ပြီးတော့ကျွန်တော်တို့တယောက်မှတော့ရှာဖွေတွေ့ရှိစစစ်တယ်ဒီမှာတော့ညာတော့အပြင်ကျွန်တော်တို့သိရှိရတဲ့လောက်ကဒီမှာကသူ့ရဲ့လုပ်ငန်းရှင်လို့ဆိုတဲ့ပြည်ကသူ့ရဲ့လုပ်ငန်းနေရမှာမနေကြဘူးသူတို့ဘယ်သူလဲဆိုတာတော့ကျွန်တော်တို့ကခံမှန်းခက်တယ်အဲ့လိုဒီမျိုးတွေဒါတော့များတော့အဖြစ်ကတော့သူတို့ဒီနိုင်ငံရတဲ့နေရာမှာအဲ့လိုနေပြီးတော့ကိုလုပ်နေတယ်အပြီးရတယ်အခုကတော့ကျွန်တော်တို့ဟိုဓာတ်မှာလက်ရှိအရေးကြီးတဲ့6-9ရောက်တော့ကျွန်တော်တို့တွေ့သေးတာရှိတယ်နောက်တက်လဲရေတွက်တွေရှိတယ်ဒါကတော့ကျွန်တော်တို့ခုနကတွဲပြောင်းတဲ့နေ့ကျမှကျွန်တော်တို့တရဝဲထုတ်ပြဘာကြောင့်ဆိုတော့အဲ့ဒါဟိုအရေးကြီးတဲ့ခါတွဲပြောင်းရေးကိစ္စဖြစ်နေအဲ့ဒါတော့ဟိုမှာဘယ်လိုပြောမလဲစီတကယ်ရတော့တွဲပြောင်းလေးကြရင်တော့ကျွန်တော်တို့ပြည်သူတွေသိရမှာပေါ့ဟုတ်